Hello, Minglawa. I do kua. Sure. Dubai mah yang ni dah wa. Sure, Dubai mah yang dah bono. Myanmar ni, amnyai ni sekarang pio pio de. Hello, pio pio de cima. Jono, betul nak kutu ya bono. Ada pale so. Jono, Myanmar ni ka. Kuku kuku yang cimu ayam ane de bono. Ayo, adi kuku yang cimu ane dah ka. Jono ni, yang di nengen jah yang mah we. Pite pite nak lalu pian tuai cira. Hello, mulem hopian. เนาะเมียมาเรียกเนาะเมียมาพี่มาเนี่ยแล้วกูก็ยงจิมุเอเชียอาเนี่ยไอ้เด้อดีวิดีโอนี่พี่ว่ามาจรูอาลงบ่เนาะยงจิมุกูก็เชี่ยวหลุบลุลงมาเลยสรุปพี่ว่าเหมี่ยวเว่ยจินเนี่ยบ่ต้องเลยสรุปดีคอนฟิเดนซ์สรุปยงจิมุกะอะยาอาลงเยอะฉุบเว่ยจรูเรียกกูก็ยงจิมุชี่เด้ตูกะเว่บ่าลุลุอะซิมปี้เมอ่าวมี้เมอะจังมุลุยงจิมุชี่เอาหลุพี่ว่านี่ทีอันนี้อะจังเบจิมาเลยไอ้เทกะประมาณซงอะจังเบจิเนี่ยยากะด้อกูก็ยงจิมุ
ကျွမ်းကျင်မှုဆိုတဲ့ competent ရှိခြင်းမှာเนาะလူတယောက်ကတခုခုကျွမ်းကျင်ပြီဆိုရင်အလိုလိုရင်းနဲ့ယုံကြည်မှုရှိလာတယ်။ဥပမာကျွန်တော်ကအခုစကားပြောတာ၊ဗီဒီယိုရိုက်တာ၊သူများတွေကိုမျှဝေတာယုံကြည်မှုရှိတာဖြစ်တဲ့အတွက်တခြားနေရာမှာလုပ်တဲ့အခါမှာတခြားနေရာတွေမှာသွားတာဆိုတာပြောတဲ့အချိန်မှာလည်းကိုယ်ကယုံကြည်မှုရှိတယ်။ဒါကြောင့်မလို့လူတယောက်ကကျွမ်းကျင်မှုတွေများလာတဲ့အခါမှာဘယ်နေရာသွားသွားခုခုယုံကြည်မှုရှိတယ်။ပြီးရင်အရန်ကောင်းတာတခုကအဲ့ဒီကျွမ်းကျင်မှုဆိုတာကြီးက umbrella ထီးလိုမျိုးပဲ။ဥပမာဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ကပကံကနော်ရုပ်သေးဆရာတယောက်ကရုပ်သေးကတာကိုအရန်ကျွမ်းကျင်တယ်။ဒါပေမဲ့သူကနိုင်ငံသားကိုလာတဲ့အချိန်ကျရင်သူရုပ်သေးနဲ့ဘာမှမဆန်ဘူး။ဒါပေမဲ့လည်းအဲ့ဒီရုပ်သေးကားတဲ့အချိန်မှာကျွမ်းကျင်မှုရှိတဲ့သူတယောက်ရဲ့ပြောပုံဆိုပုံနဲ့ဘာမှကျွမ်းကျင်မှုမရှိတဲ့သူနဲ့အရန်ကွာနေမယ်။အဲ့တော့ကျွန်တော်က umbrella ဆိုတာကဒီကျွမ်းကျင်မှုတွေများပြီးသားရှိပြီးသားသူရဲ့အောက်မှာသွားသမျှအရာတွေအကုန်လုံးကတခြားနေရာတွေမှာလည်းသူ့လိုလိုပို့ပြီးတော့မှယုံကြည်မှုရှိလိမ့်မယ်။ဒါကြောင့်မလို့ကျွမ်းကျင်မှုတွေများအောင်လို့ကြိုးစားပါ။တဖြည်းဖြည်းနဲ့ပို့ပြီးယုံကြည်မှုရှိလာပါလိမ့်မယ်။ Okay ။ပြီးနောက်တစ်ခုယုံကြည်မှုရှိဖို့ရှာအတွက်ကျွန်တော်အားလုံးကိုလှုပ်ဆဲချင်တာကတော့အတွေ့အကြုံများများရှာပါပေါ့နော်။ဟာမဖြိုးရေပြောလိုက်မယ်ဒါပြန်ပြီးအတွေ့အကြုံကျွန်တော်တို့တွေကလူငယ်ပဲရှိသေးတယ်ဘယ်လိုလို့အတွေ့အကြုံရှိမလဲလို့ပြောလိမ့်မယ်အဲ့တော့အတွေ့အကြုံမရှိသေးဘူးဆိုရင်အတွေ့အကြုံနဲ့ပတ်သက်လာရင်ရှာလို့ရတဲ့နေရာနှစ်နေရာရှိပါတယ်တနေရာကတော့ကျွန်တော်တွေကစဖက်ချင်းကနေတွေ့အကြုံရှာတာနောက်တနေရာကတော့ကိုယ်တိုင်တော့ခံစားပြီးတော့မှကိုယ်တိုင်လုပ်ပြီးတော့မှအတွေ့အကြုံရှာတာဒါကြောင့်မို့ကျွန်တော်တို့လူငယ်တွေကိုယ်တိုင်ခံစားပြီးတော့မှအတွေ့အကြုံတွေမရသေးဘူးဆိုရင်တော့စာဖက်ချင်းကနေပြီးတော့မှအတွေ့အကြုံအများကြီးရှာလို့ရတယ်။ဒါကြောင့်မလို့စာဖက်တဲ့သူတွေကလည်းကိုယ့်ကိုယ်ယုံကြည်မှုအရန်ရှိတယ်။ဒါကြောင့်လဲဆိုတော့ तू ကစာအုပ်ထဲမှာကိုယ့်ဘဝမှာပေါ့နော်။ကိုယ်တိုင်တော့မှတခါလေကြာရင်ကြုံတွေ့တွေ့မရှိတဲ့အရာတွေစာအုပ်ထဲကနေပြီးတော့မှအတွေ့အကြုံယူလို့ရတယ်။နောက်ထပ်ခဏပြောတယ်ကိုယ်တိုင်ကနေပြီးတော့အတွေ့အကြုံရှာတာကတော့အကောင်းဆုံးပေါ့ရှင်။ဟုတ်တယ်မလား။ဘာလို့လဲ။ကိုယ်တိုင်ရတာဖြစ်တဲ့အတွက်ခံစားချက်တွေပါတယ်။ပြီးရင်တစ်သက်လုံးမေ့တော့အထူးသဖြင့်ဒုက္ခရောက်ရင်တသက်လုံးမမေ့တော့တဲ့အတွေ့အကြုံတွေရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကအတွေ့အကြုံများများရှိတဲ့သူကယုံကြည်မှုတွေအရမ်းများတယ်ဒါကြောင့်မလို့အတွေ့အကြုံတွေစုဆောင်းမှာစာဖက်ချက်တွေအတွေ့အကြုံတွေစုဆောင်းမှာကိုမြမပြီးမှပဲရှိနေရဖြစ်ဖြစ်နိုင်ငံခြားမှာပဲရှိနေရဖြစ်ဖြစ်အတွေ့အကြုံတွေအများကြီးပဲစုဆောင်းမှာကိုကိုယုံကြည်မှုပို့ပြီးတော့မှရှိလာပါလိမ့်မယ်โอเคနောက်တစ်ခုကတော့နော်ဝစ်စားစီရင်မှုပါကျွန်တော်တို့ကလူအများစုကလေမတ်ဇူကာဘက်ကိုချိန်ပြီးတော့မှဟာသူတို့တထဲတွေကပေါ့နော်စွတ်စွတ်ပြပြနဲ့ဒီ T-shirt တထဲဝယ်သွားလာပြီးတော့မှဝစ်စင်နေကြတယ်ဒါပေမဲ့သူတို့ကတကယ်ဘီလီယံနဲ့ပြီးရင်သူတို့ကတကယ်ထူးချွန်ကြောင်လူတွေအကုန်လုံးသိပြီးသွားပြီလေကျွန်တော်တို့တာမန်သူတွေအနေနဲ့ကကိုဘသူလဲဆိုတာကိုမသိသေးတဲ့အချိန်မှာကိုက presentative ဖြစ်ရမယ်နော်အကောင်းစားတွေကိုခိုင်းတာမဟုတ်ဘူးလူတစ်ယောက်ကနော်ကိုကမှလူတွေကိုမသိသေးဘူးကိုမယုံကြည်သေးတဲ့အချိန်မှာတတရရဲ့ဝစ်စင်ထားတာမဟုတ်ဘူးဆိုရင်ပို့ပြီးတော့မှလူတွေကိုမယုံကြည်ဘူးဒါကြောင့်မလို့အမြဲဒါပေမဲ့เนาะတသက်ရရနဲ့လူတွေရှိမှာ presentable ဖြစ်တဲ့ပုံစံအများနဲ့ဝတ်စင်မှာကျွန်တော်ဟိုတနေ့တော့ပေါ့เนาะတန်ယုံကိုသွားတယ်ကျွန်တော်မြန်မာတွေဝတ်စားတချို့လူတသက်ရဝတ်ထားပါတယ်တချို့လူကသူတို့ကြည့်လိုက်တယ်ဆိုရင်လက်သေးတွေကဆเนาะအကုန်လုံးဖက်တဲ့ကလည်းမြစ်ပတ်နေကျွန်တော်ပြောချင်တာကဟုတ်တယ်မပြုတ်ရင်မတက်နိုင်တဲ့သူတွေရှိတယ်ဒါပေမဲ့လည်းတန်တန်ရှင်းရှင်းတသက်ရရကတော့လူတိုင်းလူတိုင်းဝတ်နိုင်တယ်အဲ့တော့ဝတ်စားကတကယ်မအောင်မြင်သေးတဲ့သူတကယ်လူတွေကိုမသိသေးတဲ့သူအတွက်ကတော့အရေးကြီးတယ်တီဗီသားသူတို့ကတော့โอเค तू อ่ะဘာပဲဖြစ်ဖြစ်တထေးဆိုရင်တော့ကျွန်တော်တို့ကချက်ပေါက်ဖက်နှစီလာလေလူတွေကအားကြနေရလေဟုတ်တယ်မလားဒါကြောင့်မလို့ကျွန်တော်တို့ရေအဝတ်စားကိုတတရရဝတ်ပါအကောင်းစားရေခိုင်းတာမဟုတ်ဘူးเนาะဖြိုးဆိုရင်မှတ်မိတယ်ဩစတြေးလျကိုရောက်ခါစားတော့မှာပေါ့เนาะအဲ့ဒီအကြံလေးကိုကိုပေါ့ကိုပေါ့เนาะအဲကိုဆောင်ရက်တဲ့အချိန်မှာအဲ့ဒီကိုအင်းကြီးအမိအောင်ဝတ်လိုက်တိုင်းမှာအရန်ယုံကြည်မှုရှိပြီးတော့မှာ
အစိတ်ထမ်းမအောင်ပေါ့နော်အလုံးဝမိုးပေါပြန်တော့မဲ့အတိုင်းပဲကုတ်ကူဖြစ်တာအဲ့ဒီယုံကြည်မှုကကိုကလည်းခံစားမိတယ်လို့မျိုးတခြားသူကလည်းခံစားမိတယ်အဲ့ဒါလေးကိုပြပြချင်းတယ်အဲ့နောက်ဆုံးအနေနဲ့ယုံကြည်မှုနဲ့ပတ်သက်လာရင်ကိုရှိရမယ့်အရာကတော့ပေါ့နော် language skills ပါအထူးသဖြင့်နိုင်ငံခြားမှာနေတဲ့သူတွေအတွက်နော်မြန်မာပြည်မှာနေတဲ့သူတွေကတော့အင်္ဂလိပ်စကားကျွမ်းကျင်မှုရှာမလိုဘူးလားဆိုတော့အလုံးသိတယ်လူတိုင်းအတွက်အင်္ဂလိပ်စကားကျွမ်းကျင်မှုရှာအရေးကြီးတယ် language skill ပေါ့နော်ဒီနေရာမှာ language နဲ့ပတ်သက်လာရင်ကျွန်တော်တို့ကတနှစ်မျိုးရှိတယ် soft skill နဲ့ hard skill ပေါ့နော်ဒီမှာ hard skill ဆိုတာကအင်္ဂလိပ်စာနော် language skill ကိုကျွမ်းကျင်တာစကားကိုအသုံးအနှုန်းတွေကျွဲဝတာနော်ဒါအင်္ဂလိပ်စကားကျွမ်းကျင်တယ်ပေါ့နော် grammar တွေမှန်တယ်ဒါပေမဲ့ဒီနေရာမှာ emphasize လုပ်ချင်တာက communication မှာเนาะကျွန်တော်က language skill ပြောတတ်ဆိုတတ်တယ်လို့ပြောလိုက်ပြီဆိုရင်နှစ်မျိုးရှိတယ်အင်္ဂလိပ်စကားကိုကျွမ်းကျင်တာနဲ့နောက်တစ်ခုကပြောတတ်ဆိုတတ်ဖြစ်တဲ့ communication ကျွမ်းကျင်တာဆိုတာရှိတယ်အဲဒါမို့ဒီကျွန်တော်တွေကအဲ့နှစ်မျိုးလုံးကျွမ်းကျင်ရမယ်တချို့လူကအင်္ဂလိပ်စကားကျွမ်းတယ်ဒါပေမဲ့ communication မကျွမ်းလို့သူပြောလိုက်ရင်လူတွေနဲ့အများကြီးပြဿနာဖြစ်တာတို့လူတွေနဲ့အဆင်မပြေတာတို့ဖြစ်တယ်ဒီနေရာမှာပြောဆိုရင်အင်္ဂလိပ်စကားပြောကကျွမ်းတာမဟုတ်ဘူးပြောက communication အကောင်းတာအဲဒါကြောင့်မို့ကျွန်တော်တွေက confidence ရှိဖို့ရှာသူကအဲ့ဒီနှစ်မျိုးသုံးရှိအောင်လုပ်ရမယ်communication လည်းကောင်းရမယ် language လည်းကောင်းမယ်အဲ့နှစ်ခုအားကောင်းပြီဆိုရင်ကျွန်တော်တို့တိုက်တဲ့အရာကိုကုလိုချင်တဲ့အရာတွေအကုန်လုံးကိုလူတွေနဲ့ communicate လုပ်ပြီးတော့မှတောင်းဆိုလို့ရတယ်အလုပ်လိုချင်တာလားဒါမှမဟုတ်လေ opportunity เนาะဒါစီးပွားရေးမှာဆိုရင်လည်း client လိုချင်တာလားဘယ်အရာမှဆိုအားလုံးက communication လုပ်ရတဲ့အရာတွေကြည့်ပါမယ်ဒါကြောင့်ဖြုံးမြှဝေလိုက်တဲ့အရာတွေကိုတခြားလိုက်လုပ်ပြီးတော့မှကိုယ့်ကိုယုံကြည်မှုရှိတဲ့သူတွေဖြစ်အောင်ကြိုးစားပါလို့ပြောရင်းနဲ့မှပြောတာဒီကနေ့ဆုတောင်းပေးပါတယ်wish you all the best ရေလိုအေးပြီးတော့မှပန်းလူမွေးပါစေညနာမြင်ချစ်ခင်ပါစေအတန်ကြာရင်တနာပါစေဘိုင်ဘိုင်အဲ့တော့ဒူဘိုင်းကနေပြီးတော့မှဒီမြန်မာရင်းနဲ့ပတ်သက်ပြီးရရှိတဲ့အတွေ့အကြုံလေးကိုနော်ကော်ဖီနဲ့အရေးကြီးတာပြတဲ့အတွက်ဒီဗီဒီယိုလေးကိုမျှဝေလိုက်ရပါတယ် see you in the next video bye bye